မင်္ဂလာပါ CNI သတင်းဌာနရဲ့2024ခုနှစ်ဇူလိုင်25ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခကျသွားပြီဆိုတာဟာမှန်ကန်မှုမရှိဘူးလို့ NASA ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ကပြောဆိုလိုက်တဲ့သတင်းတရုတ်ကရုရှားနဲ့ဆက်နွယ်တဲ့ Belarus ကုမ္ပဏီတွေကိုထောက်ပံ့ခဲ့တယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်သတင်းနိုင်ငံတော်သတင်းနဲ့အခြားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းတပုတ်အနေနဲ့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခကျသွားပြီဆိုတာဟာမှန်ကန်မှုမရှိဘူးလို့ NASA ကသတင်းထုတ်ပြန်ရေးဖွဲ့ကောင်းဆောင်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အခြေစိုက်အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမခကျသွားပြီဆိုတာမှာမှန်ကန်မှုမရှိဘဲလက်နက်ကင်တွေကိုလိုက်လံတိုက်ခိုက်ရှင်းလင်းနေတယ်လို့ NASA ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကဇူလိုင်25ရက်နေ့မှာပြောပါရယ်။23ရက်ကြာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက် MNDA ကလာရှိုးမြို့အရှေ့မြောက်စစ်ဒေသဌာနချုပ်ကိုဇူလိုင်25ရက်နေ့နနက်4နာရီမှာလုံးဝသိမ်းပိုက်နိုင်ခဲ့တယ်လို့ MNDA ကထုတ်ပြန်ခဲ့ပါတယ်။အဲဒီနောက်လာရှိုးမြို့ကိုလုံးဝလွတ်မြောက်ကြောင်း MNDA ရဲ့ရှေ့တန်းစစ်ဌာနချုပ်ကကြေညာခဲ့တယ်လို့လာရှိုးမြို့လွတ်မြောက်ရေးတော်လှန်ရေးလှုပ်ရှားမှုဟာတမိုင်းဝင်အောင်ပွဲတစ်ခုဖြစ်တယ်လို့လည်း MNDA ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်ကို MNDA က2024ခုနှစ်ဇူလိုင်25ရက်နေ့မွန်းလွဲ17နာရီမှာထုတ်ပြန်ခဲ့တာပါ။ဗိုလ်ချုပ်စော်မင်းထွန်းကမှန်ကန်မှုမရှိပါ။လာရှိုးမြို့အချို့အစွန်ရက်ွက်တွေကိုတောင်းကျမ်းသူတွေစိတ်ဝင်လာတာကြောင့်လိုက်လံရှင်းလင်းနေရတယ်လို့ဇူလိုင်25ရက်နေ့မွန်းလွဲ17နာရီ55မိနစ်မှာပြောကြားခဲ့တာဖြစ်ပါတယ်။လက်ရှိမှာလာရှိုးမြို့အတွင်းမှာမြန်မာတပ်မတော်နဲ့ MNDA ရဲ့ PDF ပူးပေါင်းတပ်ဖွဲ့ကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေကြတာဖြစ်ပါတယ်။မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကဇူလိုင်လကုန်ထီးအပြစ်ခတ်ရဲစဲကြောင့်ထုတ်ပြန်ကြေညာထားသည့်တိုင်လာရှိုးမြို့မှာရှိတဲ့ရမခတိုင်းစစ်ဌာနချုပ်နဲ့မြန်မာတပ်မတော်စစ်စခန်းတွေကိုတိုက်ခိုက်နေတာကမေကွန်းထုတ်เสียဖြစ်နေတယ်လို့စစ်ရေးကဲခတ်တွေကထုတ်ပြန်ကြပါတယ်။ချမ်းပြည်နယ်မြောက်ပိုင်းမှာဘလို့ရှင်နေတွေရှိနေတယ်လဲဆိုတဲ့အပေါ်နိုင်ငံရေးနဲ့စစ်ရေးအကဲခတ်တွေကတုံ့တက်ပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။စီရပြင်းထန်ဖြစ်ပွားနေတဲ့ချမ်းပြည်နယ်မြောက်ပိုင်းမှာဘလို့ရှင်နေရှိနေတယ်လဲဆိုတဲ့အပေါ်နိုင်ငံရေးနဲ့စီရအကဲခတ်တွေကတုံ့တက်လျက်ရှိနေပါတယ်။ချမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ရှိမြန်မာတပ်မတော်ရဲ့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရာမခါကိုမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကဒီကနေ့ဇူလိုင်25ရက်နေ့မနက်4နာရီမှာတင်ပိုင်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီး NASA ကသတင်းထုတ်ပြန်ရေးအဖွဲ့ကောင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကမှန်ကန်မှုမရှိပါလာရှိုးမြို့အချို့အစွန်ရက်ွက်တွေကိုတောင်းကျမ်းသူတွေကစိမ့်ဝင်လာတာကြောင့်လိုက်လံရှင်းလင်းနေတယ်လို့ထုတ်ပြန်ပြောကြားထားပါတယ်လက်ရှိမှာလည်းလာရှိုးမြို့အတွင်းလက်နက်ကြီးပစ်ခတ်မှုလေကြောင်းတိုက်ခိုက်မှုနှစ်ဖက်တိုက်ခိုက်မှုတွေရှိနေတယ်လို့သိရပါတယ် MNDA အနေဖြင့်အခုစုလိုက်လကုန်အထိအပြစ်ခတ်ရဆဲထားတယ်လို့ကြေညာထားတော့လဲအောက်ရှေ့မှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေမှာဖြစ်တယ်လို့မြန်မာနိုင်ငံကြီးလေးလာတုံတတူဦးတန်းစိုးနိုင်က CNI သတင်းဌာနကိုပြောပါတယ်အဲ့လိုကအခုကတော့ဒေဝီရဲ့ပြည်အားကြောင့် MNDA ကြီးနဲ့တော့တရားဝင်ကျွန်တော်တို့ဟိုလာချုပ်တိုက်ပွဲကိုဒီနည်းအားကြီးနဲ့ကျွန်တော်တို့ဆက်ပြီးတိုက်ဖို့အကန့်အသတ်ဖြစ်တော့တယ်။ဒါမဲ့အောက်ချီမှာတော့နော်လာရှုဝင်းရံထားတဲ့တပ်တွေနဲ့နောင်ချူပဲမှာလှုပ်ရှားနေတယ်။ DNL ရဲ့တိုက်ပွဲတွေဆက်လက်ရှိမှာဖြစ်တဲ့ဒီကမ္ဘာကြီးရဲ့နော်ဒီလိုရှာမှုကပုံပြီးတော့ပြင်ဆင်လာကြရရှိတယ်လို့ကျွန်တော်တို့တုံ့တက်ပါတယ်ပြည်ခဲ့တဲ့ဇွန်လ25ရက်ကစတင်ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာညီတော်မဟာမိတ်တပ်ဖွဲ့တို့တကြောပြန်တိုက်ပွဲတွေစတင်ဖော်ဆောင်ခဲ့ပြီးလာရှူ၊ကြောင်မဲ၊နှောင်းရှူ၊မိုးကုတ်၊မတရား၊စင်ကူတို့မှာမြန်မာတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တဲ့ကြောင်မဲမြို့မှာတိုက်ပွဲငြိမ်နေတာဟာ၃ရက်ရှိပြီဖြစ်ကြောင်းလက်နက်ကြီးနဲ့ပစ်ခတ်မှုရှိနေကြောင်းကြောင်မဲမြို့ခံ90ရာခိုင်နှုန်းမှာဘေးလွတ်ရာကိုတင်းချောင်သွားပြီဖြစ်တယ်လို့ကြောင်မဲဒေသခံတို့က CNI သတင်းဌာနကိုပြောပါတယ်လက်ရှိနေတာကနေနေ၃ရက်ရှိနေတာလေ၃ရက်ရှိမြို့ထဲမှာတိုက်ပွဲမျိုးဖြစ်ဟိုတက်နဲ့ဟိုတက်နဲ့ဟိုမှာကြံနေတဲ့900တင်ငန်းအဲ့တက်နဲ့ပဲလမ်းဖြစ်တာလေဖြစ်ကြဒီလိုမျိုးပြန်ပါဘောအဲ့ဒီလိုမှာတော့တော်တော်စင်မရှိတော့ကျွန်တော်ကဒီကအခြေအနေကြီးတည်ထားတဲ့အခြေအနေဒီလိုမနဲ့တော့ကျွန်တော်မသိရဘူးညီနောင်မမိတ်တို့ဆင်နွှဲခဲ့တဲ့တစ်တုံညာနှစ်ခုတူတရားလိုက်မှာနှောင်ရှိုးစင်ကူမိုးကုတ်မျိုးတို့ကို TNND နဲ့ပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ထားကြောင်းထုတ်ပြန်ထားပြီးအဲ့ဒီကိစ္စမှာ NASA ကဖက်ကတစုံတရာထုတ်ပြန်ရှိမရှိတာကိုတွေ့ရပါတယ် TNND နဲ့ MNDA ကိုတိုက်ပွဲတွေရပ်ဆဲဖို့တရုတ်ကအကြီးကျယ်ဖိအားပေးနေကြောင်းတိုက်ပွဲမရပ်ပါကမြန်မာတပ်မတော်ကိုထိရောက်တဲ့လက်နက်အကူအညီတွေပေးမှဖြစ်တယ်လို့ TNND နဲ့ MNDA ကောက်ဆောင်တွေကိုတရုတ်ကအရေးယူသွားမှဖြစ်ကြောင်းဒ
ကြောင့်ခူလာကုံပိုင်းမှာတိုက်ပွဲတွေရပ်သွားနိုင်ကြောင်း TNN နဲ့ MND တို့ဟာတိုက်ပွဲမရခင်ရပ်သလောက်တိုက်ယူနေတဲ့အနေအထားဖြစ်နိုင်တယ်လို့မြောက်ပိုင်းမှာပဲအဖွဲ့နဲ့နေဆက်တူတူကပြောပါတယ်မြန်မာနိုင်ငံမှာအထက်ရှုပ်လုပ်ငန်းအပါအဝင်လုပ်ငန်းတချို့မှာကျွမ်းကျင်လုပ်သားတွေကိုဆုံးရှုံးနေကြရတယ်လို့လုပ်ငန်းရှင်တွေနဲ့အလုပ်သမားအရေးဆောင်ရွက်ပေးနေသူတွေကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာမြန်မာနိုင်ငံမှာအထက်ရှုပ်လုပ်ငန်းအပါအဝင်လုပ်ငန်းတချို့မှာကျွမ်းကျင်လုပ်သားတွေကိုဆုံးရှုံးနေကြတယ်လို့လုပ်ငန်းရှင်တွေနဲ့အလုပ်သမားရေးဆောင်ရွက်ပေးနေသူတွေက CNN သတင်းဌာနကိုပြောပါရယ်ကျွမ်းကျင်လုပ်သားတွေအနေနဲ့လောက်ခလဆာရရှိမှုနေပါတာလောက်ခတိုးမြင့်ဖို့တောင်းဆိုပေမဲ့လည်းမရရှိတာတို့ကြောင့်ထိုင်းမလေးရှားစင်ကာပူတရုတ်အစရှိတဲ့ပြပနိုင်ငံတွေကိုတရားဝင်သားမကတရားမဝင်နီးလန့်နေပါအလုပ်လုပ်ကိုင်ဖို့ထွက်ခွာသွားကြတာဖြစ်ပါတယ်ဒါကြောင့်လက်ရှိမှာလုပ်ငန်းရှင်တွေအနေနဲ့ကျွမ်းကျင်လုပ်သားရှားပါမှုတန်ကိုရင်ဆိုင်နေရတယ်လို့လုပ်သမားရေးဆောင်ရွက်ပေးနေသူမတ်မျိုးမျိုးအေးက CNN သတင်းဌာနကိုပြောပါတယ်အလုပ်ကရှားနေရလို့တော့မဟုတ်ဘူးကြည်လားသူကအလုပ်ကဟိုပါပေါ့လောက်ခလာတာလောက်ခလာတာပေါ့မကြည့်ဘူးစတေးနေပါတယ်ကမလုံးကြတာများတာသူရဲ့ဟိုစစ်စစ်ပြောလို့ရှိရင်သူရဲ့လောက်ခလာတာသူရဲ့ကျန်းကမှုကျန်းကျင်မှုသူရဲ့လောက်ခလာတာနဲ့မကိုက်ညီဘူးလို့သူကခံစားရတယ်အကြောင်းလို့ထွက်ကြတာအဲ့တော့ဒီဘက်မှာကြံနေခဲ့တာကစတေးနေပါမဟုတ်တဲ့ကြံနေခဲ့တယ်ဒီလိုမှရှင်နေနေတာကလည်းသူတို့မွေးထားတယ်စတေးနေပါခုဖြစ်ဖို့တည်းသူကမွေးထားတာ哦မွေးထားတဲ့ခါကျတော့သူတို့သူလောက်ခလာတာကြောင့်မချင်းနိုင်တဲ့အပိုင်းအများကြီးတွေ့ရလောက်ခလာတာနေတော့လေတိုးတောင်းဖို့ကြိုးစားလာနေများတယ်တိုးတောင်းဖို့များတဲ့ခြေကလည်းဖြတ်ပြန်ငန်းတောင်းသွားကြတာညာဒီကတော့လောက်ခလာတာပိုင်းနဲ့ပတ်သက်ပြီးတော့ဒီလူသမားတွေကဟိုကတောင်းဆိုမှုရှိရလုပ်ငန်းခွင်တွေပေါ်မူတည်ကတချို့လုပ်ငန်းတွေမှာတော့တာမန်လုပ်သားတွေကိုကျွမ်းကျင်လုပ်သားတွေအဖြစ်အချိန်တိုအတွင်းလေ့ကျင့်သင်ကြားပေးလို့ရပင်မယ်လေတချို့လုပ်ငန်းတွေမှာတော့ကျွမ်းကျင်လုပ်သားအဖြစ်အချိန်တိုအတွင်းလေ့ကျင့်ပေးနိုင်ဖို့ဟာမလွယ်ကူလှဘူးလို့စီးပွားရေးလုပ်ငန်းရှင်တွေကတုံ့တက်ပါတယ်လုပ်ငန်းရှင်တွေအနေနဲ့လည်းကျွမ်းကျင်လုပ်သားတွေအပေါ်ကင်တွယ်ကြတဲ့အခါမှာတစ်ခုနဲ့တစ်ခုမတူညီကြပဲတချို့လုပ်ငန်းတွေမှာတော့ကျွမ်းကျင်လုပ်သားတွေအလုပ်ထွက်တာမဖြစ်စေဖို့သေချာထိန်းနိုင်ကြတယ်လို့စက်တောက်ဆိုင်လုပ်ငန်းပိုင်ရှင်ဦးနေလင်းကစီအန်အိုင်သတင်းဌာနကိုပြောပါတယ်ကျွန်တော်ကဒီစက်တောက်ဆိုင်ကတော့ကျွမ်းကျင်လုပ်သားထွက်သွားတယ်ပြီးရင်ထွက်သွားရင်ကျွန်တော်ကတော့ဒါအများ training ပေးတယ်ကျင့်ပေးတယ်ဆိုတော့တော့တချို့အရလို့ခေါ်မယ် training အများပြန်ပြီးတော့ကျင့်ပေးလို့ training ကလာတူတူနဲ့ပြန်ပြီးကျင့်ပေးလို့ရတယ်ဆိုတော့ကျွန်တော်ကသိမထိခဲ့ဘူးပေါ့နောက်တချို့ technology လိုင်းနဲ့ပတ်သက်တဲ့အမျိုးကြီးကျရင်တော့အတီတီတချို့ဒီပြပိုင်းပိုင်းရတယ်ဆိုတော့ဒါကလည်းတော့လည်းကျွန်တော်ရတာမဟုတ်တော့တို့ဆိုတော့ပို့ပြီးတော့ထိခိုက်တာပေါ့နော်အဲဆိုတော့အရင်ရှိပြီးသားကိုရှိရကျွမ်းကျင်တဲ့လူကတော်တော်များတော့ဒါပြပထွက်ပါသွားကြတယ်ဆိုတော့ဟိုလူအားတော့နဲသွားတယ်။တကယ်နဲ့လူနဲသွားတယ်။ကျွန်တော်တို့ train လုပ်ပေးထားတဲ့လူတွေအတချို့လည်းထွက်တယ်တချို့လည်းမထွက်ဘူးပေါ့။လက်ရှိမှာရန်ကုန်မြို့ကိုအနေနဲ့ရဲရဲကနေတိုက်ပွဲရှောင်အနေနဲ့ရွှေ့ပြောင်းလာကြတဲ့ပြည်သူတွေများပြားလာတဲ့အတွက်စစ်ရုံအလို့ယုံတွေမှာတော့လုံသားအစ်စ်တွေပေါ်များလာကြအောင်လုံသားအစ်စ်ပေါ်များလာတာကြောင့်လုပ်ငန်းရှင်တွေအတွက်လုံသားရှာပမှုဖြစ်ပေါ်ပေမဲ့လေအဲ့ဒီရွှေ့ပြောင်းလာသူအများစုဟာကျွမ်းကျင်လုံသားတွေမဟုတ်ကြကြောင်းလည်းသိရပါဗျ။ဆလပီစီအန်အင်တရင်ဟာနာရဲ့နိုင်ငံတော်သတင်းတွေကိုတင်ဆက်ပေးပါမယ်။တရုတ်ကရုရှားနဲ့ဆက်နွယ်တဲ့ဘယ်လာရုကွန်မြူနတီကိုထောက်ပံ့ခဲ့တဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါခင်ဗျာ။တရုတ်ကွန်မြူနတီများကရုရှားလက်လက်တွေမှာအုံပြူတယ်။အနုစိတ်ပစ္စည်းအစိတ်အပိုင်းတွေကိုဘယ်လာရုကာကွယ်ရေးကန်ထရိုက်တာအဖွဲ့ကိုတင်ပို့ရောင်းချခဲ့တယ်လို့နိုင်ငံအရှေ့မှဖော်ပြခဲ့ပါတယ်။တရုတ်ကတော့သူတို့ကယူကရိန်းမှာရှိတဲ့ရုရှားရဲ့စီးရီးအထောက်ဂျိုးပတ်မှုများအတွက်လက်လက်များထောက်ပံ့ပေးခဲ့ခြင်းမရှိကြောင်းအခိုင်အမာပြောဆိုခဲ့ပေမဲ့လည်းတရုတ်ကုမ္ပဏီများကရုရှားကိုလက်လက်ထောက်ပံ့ပေးဖို့ရှိတဲ့အခြေအနေတွေကိုတွေ့ရှိနေရပါတယ်။အမေရိကန်နဲ့ဥရောပနိုင်ငံများကရုရှားအပေါ်နိုင်ငံတကာပိတ်ဆို့မှုများပုံမတင်ကျင့်ရန်ကြိုးပမ်းနေချိန်မှာတရုတ်နဲ့ရုရှားရဲ့အခြေအနေကိုအနီးကပ်ဆောင်ကြဉ်လျက်ရှိပါတယ်။ဘယ်လာရုအတိုက်ခံအဖွဲ့ဖြစ်တဲ့ဘယ်ပိုအဖွဲ့ကဘယ်လာရုနဲ့တရုတ်ကုမ္ပဏီများအကြားစက်မှုလုပ်ငန်းဆိုင်ရာအယောင်းဝယ်ရင်းမြစ်များမှကန်ထရိုက်များငွေပေးချေမှုမှတ်တမ်းများနဲ့အခြားအချက်လက်တွေကိုရရှိခဲ့ပါတယ်။အဲ့ဒီမှတ်တမ်းတွေအရာတရုတ်ရဲ့ရှန်ကျန်းအခြေစိုက် Green Circle Energy ကုမ္ပဏီကဘယ်လာရုကာကွယ်ရေးကန်ထရိုက်တာဖြစ်တဲ့ Belomo Holding ကုမ္ပဏီထံကလေ NAD 21 D လေးစားမော်ဂျူများအတွက်အစရပိုင်း 3,000 ကိုဝယ်ယူဖို့အော်ဒါကိုဒီဇင်ဘာ၁ရက်နေ့မှာလက်ခံရရှိခဲ့ကြောင်းဖော်ပြခဲ့ပါတယ်။အဲ့ဒီလေးစားမော်ဂျူများကလေးစားပဲ့ထိန်ဘုံများနဲ့ဒုံးကျည်များမှာထည့်သွင်းအသုံးပြုနိုင်တဲ့ပစ္စည်းတွေဖြစ်ပြီးအဲ့ဒီပစ္စည်းများအော်ဒါမှာယူမှုအတွက်ငွေပေးချေမှုကိုရန်ငွေနဲ့ပေးချေခဲ့တယ်လို့မှတ်တမ်းများမှာဖော်ပြခဲ့ပါတယ်။အဆိုပါရောင်းဝယ်ကိစ္စမှာရှန်ဟိုင်းမြို့မှာရှိတဲ့ရုရှားနိုင်ငံပိုင် VTB ဘဏ်နဲ့ပါဝင်ခဲ့ပါတယ်။အမေရိကန်ဘဏ္ဍာရေးဝန်ကြီးဌာနကရုရှားစစ်တပ်အားလက်လက်များထောက်ပံ့ပေးမှုကြောင့်ဘီလာရုရဲ့ဘယ်လိုမိုကုမ္ပဏီကိုဒီဇင်ဘာ5ရက်ကပိတ်ဆို့မှုများချမှတ်ခဲ့ပါတယ်။ဒါပေမဲ့တရုတ်ရဲ့ Green Circle Energy နဲ့
ဘယ်လိုမျိုးကုမ္ပဏီတို့ကလေဆာဆေးအပိုင်းများအယောင်းဝယ်ကိစ္စအတွက်ဖေဖော်ဝါရီ16ရက်မှာယွမ် 5.56 တန်းတန်ကြီးရှိတဲ့အယောင်းဝယ်စာချုပ်ကိုချုပ်ဆိုခဲ့ပါတယ်။အဲ့ဒါအပြင်နောက်ထပ်တရုတ်ရဲ့ဆက်ပစ္စည်းအစရေးအပိုင်းများထုတ်လုပ်တယ်။မော်ရိုဆွတ်ကုမ္ပဏီကလည်းဖေဖော်ဝါရီ1ရက်ကဘယ်လိုမျိုးလုပ်ငန်းစုရဲ့ဒိုင်ယာဘက်ထရာကုမ္ပဏီနဲ့ယွမ်3,400တန်ဖိုးရှိတဲ့စာချုပ်တစ်ခုကိုချုပ်ဆိုခဲ့ပြီးအဲ့ဒီအယောင်းဝယ်ကိစ္စမှာဘယ်လာရုနဲ့တရုတ်ဘဏ်များပါဝင်ခဲ့ပါတယ်ဒုတိယတမ္မရကင်မရာဟာရရဲ့မက်ဆာစီယုံမှုတွေပြုလုပ်နေချိန်မှာပြန်ပဖြစ်သူတော်နေထရန်ကဝေဖန်ထိုးနှက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျအမေရိကန်တမ္မရဂျိုးဘိုက်ဒန်ဟာတမ္မရရေကောက်ပွဲကနှုတ်ထွက်သွားခဲ့တဲ့နောက်ဒုတိယတမ္မရကင်မရာဟာရစ်မက်ဆာစီယုံမှုတွေပြုလုပ်နေချိန်မှာပြန်ပဖြစ်သူဒေါ်နယ်ထရန်ကဇူလိုင်23ရက်ကဝေဖန်ထိုးနှက်ခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်ထရန့်ဟာမြောက်ကာရိုလိုင်းနားပြည်နယ်ရှာလော့မြို့မှာမဲဆယ်စီယုံပွဲပြုလုပ်မှာဖြစ်ပါတယ်။အဲ့ဒီပြည်နယ်ဟာနိုဝင်ဘာ5ရက်မှာပြုလုပ်မဲ့တမရရေကောက်ပွဲမှာအဓိကရှင်ပြိုင်ရမယ့်မဲရင်းပြည်နယ်တစ်ခုဖြစ်ပါတယ်။ထရန့်ရဲ့မဲဆယ်စီယုံရဲ့အဖွဲ့ကတော့ဟာရစ်ဟာဒီမိုကရက်တစ်ပါတီကိုစားပြုကိုယ်စားလှယ်လောင်းဖြစ်လာမယ်ဆိုရင်အဲ့ဒီအခြေအနေအတွက်ကြိုတင်ပြင်ဆင်ထားတာဖြစ်ပါတယ်။ဒေါ်နယ်ထရန့်ဟာတမရဂျိုးဘိုက်ဒန်ရဲ့စီးပွားရေးနဲ့လူဝင်မှုကြီးကြပ်ရေးမူဝါဒတွေမှာလက်ကင်တုတ်တဖွဲ့ဖြစ်လာလိမ့်မယ်လို့ပြောကြားခဲ့ပါတယ်။အဲ့ဒီပြင်ဇူလိုင်23ရက်ကလည်းထရန့်ကနေဆက်ဒေတာအရေးနဲ့ပတ်သက်ပြီးသူ့ရဲ့မဲဆွဲစီယုံရဲ့အစီအစဉ်တွေကိုသတင်းထောက်တွေကိုပြောကြရမှာရွှေပြောင်းတွေဝင်ရောက်လာမှုအတွက်ဟာရစ်မှလည်းအနည်းနဲ့အများဆိုသလိုတာဝန်ရှိကြောင်းသူကပြောကြားခဲ့ပါတယ်။ဟာရစ်ကတရုတ်တန်လက်ဝဲသမားဖြစ်ပါတယ်။ဒီနိုင်ငံကိုဖျက်ဆီးမဲ့တရုတ်တန်လက်ဝဲသမားကိုအလိုမရှိပါဘူး။သူကနေဆက်တွေကိုဖွင့်ပေးခြင်းနေပါတယ်။ဘယ်သူကမှမလုပ်ချင်တာတွေကိုသူကလုပ်ချင်နေပါတယ်လို့ထရန့်ကပြောကြားခဲ့ပါတယ်။ဇူလိုင်23ရက်ကရိုက်တာနဲ့အစ်ဆိုတို့ရဲ့လူလူသဘောထားကောက်ယူမှုစစ်တမ်းတွေမှာပါဝင်ဖြစ်စုသူစုစုပေါင်းအနက်ဟာရစ်ကထရန့်ထက်လူလူထောက်ခံမှုနှုန်း200ခန့်လုံးပိုမှုများပြားနေတာကိုဖော်ပြခဲ့ပါတယ်။ဒါပေမဲ့တခြားစစ်တမ်းတွေမှာတော့ထရန့်ကဟာရစ်ထက်ပိုမှုအသာစီးရတဲ့ရလဒ်တွေထွက်ပေါ်ခဲ့တာပါ။အဲ့ဒီအချိန်တော့အတွင်းဒီမိုကရက်တစ်ပါတီကိုယ်စားလှယ်အများစုကဟာရစ်ဟာဘိုင်ဒန်ရဲ့နေရာကိုအစားထိုးရမယ်တဦးတည်းသောကိုယ်စားလှယ်လောင်းဖြစ်တယ်လို့ပြောကြခဲ့ပါတယ်။ယူကောက်ဘွဲကနှုတ်ထွက်သွားတဲ့ဘိုင်ဒန်ရဲ့နေရာကိုအစားထိုးဖို့တရင်ဘက်အနေငယ်သာအချိန်ရမှုနဲ့အတူဒီမိုကရက်စ်အများစုဟာဟာရစ်ကိုထောက်ခံနေကြတာပါ။အဲဒါကြောင့်လှိမ်မြန်ပြီးလက်တွေ့ကြတဲ့ရွေးချယ်မှုပြုလုပ်ဖို့လိုအပ်ကြောင်းပြောကြားခဲ့ပါတယ်။ Honda ကုမ္ပဏီရဲ့အိန္ဒိယထုံး SUV ကားကိုဂျပန်စိတ်ဝင်စားလျက်ရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။Honda Motor ကုမ္ပဏီရဲ့အိန္ဒိယနိုင်ငံထုတ် SUV မော်တော်ယာဉ်တက်ဟာဈေးနှုန်းတက်တာတာကြောင့်ဂျပန်နိုင်ငံသားတွေကစိတ်ဝင်စားလျက်ရှိပြီးဧပြီလနဲ့မေလတို့မှာ Honda ကုမ္ပဏီဟာနိုင်ငံရဲ့ထိပ်တန်းကားတင်သွင်းရောင်းချသူအဖြစ်ရပ်တည်ခဲ့တယ်လို့ Nikkei Asia မှာဖော်ပြခဲ့ပါတယ်။ Elevate မော်တော်ယာဉ်ဟာဩဂုတ်လကုန်ပိုင်းမှာအိန္ဒိယအယောင်းပြကန်ဒီမှာပထမဆုံးပြသသွားမှာဖြစ်ပြီးဂျပန်မှာ WRV အဖြစ်မှတ်လကပွဲဦးထွက်ခဲ့တာဖြစ်ပါတယ်။အဲ့ဒီမော်တော်ယာဉ်ဟာအိန္ဒိယမှာထုတ်လုပ်ပြီးဂျပန်မှာရောင်းချခဲ့တဲ့ပထမဆုံး Honda Model ဖြစ်ပါတယ်။ဂျပန်မှာအဲ့ဒီမော်ဒယ်ကိုရောင်းချခဲ့တဲ့နောက် Honda ဟာ28နှစ်နီးပါးအတွင်းပထမဆုံးအကြိမ်ဂျပန်နိုင်ငံရဲ့ကားတင်သွင်းမှုကုန်အမှတ်တံဆိပ်ရဲ့ထိပ်ဆုံးနေရာသို့ရောက်ရှိခဲ့ပြီး Mercedes-Benz, BMW, Volkswagen နဲ့အခြားနာမည်ကျော်ကမ္ဘာလုံးဆိုင်ရာအမှတ်တံဆိပ်တွေကိုကျော်လွန်ခဲ့တာပါ။ဂျပန်မော်တော်ယာဉ်တင်သွင်းသူများအဖွဲ့အစည်းကထုတ်ပြန်ထားတဲ့ကိန်းဂဏန်းတွေအရတင်သွင်းတဲ့ Honda ကားမှတ်ပုံနဲ့အရေးအတွက်မှာဧပြီလမှာ3,482အထိရောက်ရှိခဲ့ပြီးမေလမှာ4,204အထိရှိခဲ့က2023ခုနှစ်မှာလစဉ်ပြောင်းမြတ် 183 ယူနစ်ထက်အစားပေါင်း20ကျော်ပိုမိုတာလွန်ခဲ့တာပါ။ဇွန်လမှာ Honda ဟာတင်သွင်းမှုပေါင်း 4,319 ကျိန်အထိမြင့်တက်ခဲ့တဲ့အချိန်အဲ့ဒီစီးရင်စရာမှာ Mercedes-Benz နောက်ဒုတိယနေရာဖြစ်တာအဆုံးသတ်ခဲ့ပါတယ်။ပထမဆုံးလအတွင်းစုစုပေါင်းမှာယူတဲ့အရေးအတွက်ဟာပြန်မြ 13,000 ယူနစ်ရှိတယ်လို့ကုမ္ပဏီကပြောပါတယ်။မမျော်လင့်တဲ့ရောင်းဟာ Honda ရဲ့လစဉ်အယောင်းရည်မှန်းချက်ထက်လေးစားကျော်ပိုမိုမြင့်တက်ခဲ့ပြီး Honda အနေနဲ့ Model ရဲ့အဆင့်3ဆင့်အနက်မှတစ်ခုအတွက်အမစာရီခိတ္တရဆိုင်ထားရပါတယ်။ WRV မော်တော်ယာဉ်အောင်မြင်မှုရဲ့အကြောင်းရင်းတစ်ခုမှာသူ့ရဲ့ဈေးနှုန်းကြောင့်ဖြစ်ပြီးအခွန်အပါအဝင်ဈေးနှုန်းဟာယန်း 1.1 တန်ဝန်းကျင်ဒေါ်လာ 13,200 သာကုန်ကျမှာဖြစ်ပါတယ်။WRV မော်တော်ယာဉ်နဲ့နိုင်ရှင်ရင် Honda ရဲ့ Vezel SUV မော်တော်ယာဉ်ဟာရန်1.8တန်းဝန်းကျင်ကုန်ကျမှာဖြစ်ပါတယ်။ Honda ရဲ့စောင်းပုတ်ကတော့တင်းလျော်တဲ့ဈေးနှုန်းနဲ့ပစ္စည်းကောင်းရရှိစေဖို့ဖြစ်ပါတယ်လို့ WRV ဖွံ့ဖြိုးတိုးတက်ရေးအဖွဲ့အကောင်ဆောင်မူနက်ဆူဂါကာနဲကိုကပြောကြားခဲ့ပါတယ်။အိန္ဒိယမှာ Elevate ရဲ့ဈေးနှုန်းဟာ Ruby 1.19တန်းဒေါ်လာ 14,300 ဖြစ်စတင်ရောင်းချတယ်လို့ကုမ္ပဏီရဲ့ website မှာဖော်ပြထားပါတယ်။စီအန်အိုင်သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။အိုလံပစ်အမျိုးသားပေါ်လုံးပြိုင်ပွဲအဖွင့်ပွဲကိုဘဝရဲ့အကြီးမားဆုံးဆက်ကပ်ပွဲလို့အာဂျင်တီးနားအတင်းနည်းပြမာရှီယာနိုကဝေဖန်လိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။အာဂျင်တီးနားအတင်းနည်းပြမာရှီယာနိုကမော်ရိုကိုအသင်းကိုယေနိုင်ခဲ့တယ်။အ
အိုလံပစ်အမျိုးသားဘောလုံးပြိုင်ပွဲအဖွင့်ပွဲကိုသူဘဝရဲ့အကြီးမားဆုံးဆက်ကပ်ပွဲလို့ဝေဖန်ခဲ့ပါတယ်။မာရှေယာနိုကဖြစ်ပျက်ခဲ့တာတွေကိုကျွန်တော်ရှင်းပြလို့မရနိုင်ပါဘူး။ကျွန်တော်ရဲ့ကစားသမားဘဝမှာဒီလိုအခြေအနေမျိုးကိုတခါမှမမြင်တွေ့ဘူးပါဘူး။မော်လိုကိုခေါင်းဆောင်တွေကလည်းမကစားခြင်းတလို့ကျွန်တော်တို့ကလည်းဆက်ပြီးမကစားခြင်းပါဘူး။ဒါကကျွန်တော်ဘဝမှာမြင်တွေ့ဘူးသမျှအကြီးမားဆုံးဆက်ကပ်ပွဲပါပဲ။မီဒီနာရဲ့ဂိုးကလူကျွန်တယ်ဆိုရင်ကျွန်တော်တို့အချိန်အဟုန်နဲ့ဆက်သွားရမှာပါ။တနအိုက်ခွဲကြပြီးမှ3မိနစ်အတွက်မကစားသင့်ဘူးလို့ထင်ကြောင်းပြောခဲ့တာပါမော်ရိုကိုအသင်းနဲ့အာဂျင်တီးနားအသင်းတို့ပွဲစဉ်ရဲ့မိနစ်60ပြည့်ပြီးနာကျင်အချိန်ပို16မိနစ်မှာမီဒီနာကအာဂျင်တီးနားအသင်းအတွက်2ဂိုးစီတရေဖြစ်စေမဲ့ခြေပဂိုးကိုသွင်းယူခဲ့ပါတယ်အဲ့ဒီဂိုးအဝင်ပြီးမှကွင်းထဲကိုပလင်နေအရာဝတ္ထုတွေနဲ့ပြစ်ပေါက်ခဲ့ကြတယ်လို့မော်ရိုကိုပရိသတ်ချို့ကကွင်းထဲကိုဝင်ရောက်လာခဲ့ကြတာပါအဲ့ဒါကြောင့်နှစ်သင်းစလုံးဟာအဝယ်လဲကန်းထဲကိုဝင်ရောက်ခဲ့ကြရတာဖြစ်ပါတယ်ဒီပွဲကိုနှစ်နာရီနီးပါးကြာရပ်တန့်ခဲ့ပြီးနောက်ပရိသတ်တွေအားလုံးပြန်သွားချိန်မှာလက်ကျန်3မိနစ်အတွက်ပွဲကိုပြန်လည်စတင်ဖို့ဆုံးဖြတ်ခဲ့တာပါပွဲကိုပြန်လည်စတင်တဲ့အချိန်မှာကွင်းထဲဒိုင်လူကြီးကအာဂျင်တီးနားအသင်းသွင်းယူခဲ့တဲ့ဂိုးကို VAR ပြန်လည်ကြည့်ရှုပြီးနောက်လူကျင်ဘောအဖြစ်သတ်မှတ်ခဲ့တဲ့အတွက်ပွဲပြီးမှာမော်ရိုကိုအသင်းက2ဂိုး2ဂိုးနဲ့အနိုင်ရရှိခဲ့ပါတယ်မာရှေယာနိုကဒီပွဲကိုပြန်လည်မစတင်ခင်သူတို့အဝယ်လဲကန်းထဲရှိတဲ့အချိန်မှာပွဲစီစဉ်သူတွေရဲ့ဆက်သွယ်မှုအားနည်းခဲ့တယ်လို့ပြောခဲ့တာပါဒီပွဲမှာအရေးနိုင်ခဲ့ပေမယ့်လက်ချံပွဲစဉ်နှစ်ပွဲကိုအနိုင်ရအောင်ကစားပြီးနောက်သဆင့်တက်ဖို့အာယုံဆိုင်သွားမယ်လို့မာရှီယာနိုကပြောခဲ့ပါတယ်။အာဂျင်တီးနားအသင်းဟာအုပ်စုဒုတိယပွဲစဉ်အဖြစ်ဇွန်လ28ရက်မှာအီရတ်အသင်းနဲ့ရှင်ပြန်ရမှာပါ။အီရတ်အသင်းဟာအုပ်စုအဖွင့်ပွဲစဉ်မှာယူကရိန်းအသင်းကို2ဂိုး2ဂိုးနဲ့အနိုင်ရရှိခဲ့တာဖြစ်ပါတယ်။ CNN သတင်းဌာနရဲ့2024ခုနှစ်ဇူလိုင်25ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြအပိတ်တူတို့အားလုံးရှင်းလင်းချမ်းမြေ့ကြပါလိမ့်ခင်ဗျာ။